ဒီမင်းကလေးဒီကဘာမြေပေါ်တွင်နောက်ဆုံးကြံရစ်ခဲ့သည့်တူလေးသောလူသားဖြစ်သည်သူမမွေးဖွားလာတဲ့ကသူမကိုပြုစုပြောထောင်ပေးခဲ့သည့်စက်ရုပ်တီတာအမေတယောက်လိုအနီးကပ်ဆုံးရှိခဲ့တာဖြစ်သည်စက်ရုပ်မိခင်၏အမြင့်မပြတ်ယူဆိုင်ဆောင်ရှောက်မှုအောက်တွင်မင်းကလေးဒီတဖြည်းဖြည်းရွယ်ရောက်လာခဲ့သည်သို့တော်လည်းအခြားအရာအလုံးထက်လူသားတငယ်ချင်းတယောက်ကိုပို၍လိုချင်တောင့်တမိသောကြောင့်စိတ်ထဲတွင်တော့အချိန်နှင့်အမျှအထီးကျန်စိတ်တွေပုံမကြီးဆိုးလာခဲ့သည်သူမ၏6နှစ်ပြည့်မွေးနေ့တွင်စက်ရုပ်မိခင်ကသူမကိုလျှို့ဝှက်ဆန်းပြသောအခန်းတစ်ခန်းစီခေါ်သွားခဲ့သည်ဗီဒီယိုဖန်သားပြင်မှတစ်စိမ့်မင်းကလေးသည်သူမ၏ဘဝတွင်ပထမဆုံးချိန်ဖြစ်အခြားလူသားတစ်ယောက်ကိုမြင်တွေ့ခဲ့ရသည်သူသည်ရွယ်ရောက်ပြီးသားအမျိုးသားတစ်ဦးဖြစ်သည်သူကကဘာမြေသည်လူသားတို့ဆက်လက်ရှင်သန်နိုင်မည့်နေရာတစ်ခုမဟုတ်တော့ကြောင်းသို့တော်အကယ်၍သူမအနေဖြင့်စာမေးပွဲများနှင့်အကဲဖြတ်မှုအလုံးကိုအောင်မြင်အောင်ဖြေဆိုနိုင်ပါကပြင်ပကဘာသို့ထွက်ခွာခွင့်ရရှိမည်ဖြစ်ပြီးသူမ၏မိသားစုနှင့်လည်းပြန်လည်ဆုံတွေ့နိုင်ခြေရှိကြောင်းပြောပြခဲ့သည်ဤအထီးကျန်အင်ဂေဟာမှထွက်ခွာခွင့်ရရန်တန်ဋိဌာန်ချထားသည့်မင်းကလေးသည်လူသားမျိုးနွယ်နှင့်ပတ်သက်သမျှအရာအလုံးကိုအသေးအံစူးစမ်းလေ့လာခဲ့သည်တစ်ချိန်တည်းမှာပင်ခန္ဓာကိုယ်ကြံ့ခိုင်မှုအတွက်လည်းနေတိုင်းလေ့ကျင့်ငယ်လုပ်ခဲ့သည်တရက်ပြီးတရက်ကုန်လွန်သွားသည်နှင့်မျှသူမသည်ပုံမတန်မာပြီးထက်မြက်လာခဲ့သည်နောက်ဆုံးတွင်တင်ကြားပြီးသမျှအသက်ရှင်သန်ရေးကျွမ်းကျင်မှုအလုံးကိုပါကျွမ်းကျင်ပိုင်နိုင်သွားခဲ့သည်သူမကိုသူမတတိမထားမိခင်မှာတင်အရွယ်က16နှစ်သို့ရောက်ရှိလာခဲ့ပြီးနောက်ဆုံးတွင်တော့နောက်ဆုံးအဆင့်စာမေးပွဲဖြေဆိုရမည်နှင့်ရောက်ရှိလာခဲ့သည်ထိုညတွင်သူမသည်ရင်ကုန်စိတ်လှုပ်ရှားလုံးတစ်ဖြင့်အေးရမပြောနိုင်ဖြစ်နေခဲ့သည်။အိုဒီလျှောက်သွားရင်းနှင့်မမျှော်လင့်ပဲလျှို့ဝှက်တကားတစ်ခုကိုရှာတွေ့သွားခဲ့သည်။စူးစမ်းခြင်းစိတ်ကိုမအောင်နိုင်ပဲခြေလန်းလန်းဝင်မိလိုက်ရာမိမိကိုယ်ပိတ်ပင်ထားသောကန့်တန်နေမြေထဲရောက်မှန်းမသိရောက်သွားခဲ့သည်။အစပိုင်းတွင်တော့နောက်ထပ်လူသားတစ်ယောက်ကိုရှာတွေ့ပြီဟုထင်မှတ်ခဲ့တော်လဲနောက်တစ်စက္ကန့်မှာနေထိုပုံရိပ်ကလက်နက်တစ်ခုကိုမြောက်ကသူမကိုမြေပြင်ပေါ်လဲကျသွားအောင်ရိုက်နှက်လိုက်သည်။အန်ရရှိနေပြီဖြစ်ကြောင်းသိလိုက်ရသဖြင့်မင်းကလေးသည်လှည့်ပြီးအသက်လူပြေးခဲ့သည်။သို့တော်ထိုတရဝါသည်မယုံနိုင်လောက်အောင်အင်အားကြီးမားလာပြီးလုံခြုံရေးတကားကြီးကိုပါရိုက်ခွဲဖျက်ဆီးပစ်ခဲ့သည်။ထိုချိန်တွင်စက်ရုပ်မိခင်အချိန်မီရောက်ရှိလာပြီးသူမကိုကယ်တင်နိုင်ခဲ့သည်။မင်းကလေးကိုကာကွယ်ရန်အတွက်စက်ရုပ်သည်ပြင်ပကဘာသို့ထွက်ခွာနိုင်မည့်တကားပေါက်ကိုဖွင့်ပေးခဲ့သည်။သူမ၏ဘဝတွင်ပထမဆုံးအကြိမ်ဖြစ်မိုးကုတ်ဆောက်ဝိုင်းအောက်ရှိတကယ့်ကဘာမြေပြင်ပေါ်သို့ခြေချနိုင်ခဲ့သည်။သို့တော်ထိုတရဝါကလိုက်လံဖန်ဆီးခြင်းကိုလက်မလျှော့ခဲ့ပြီးသူမသည်ကြောက်ခဲတစ်လုံးကိုအသုံးပြုကာထိုတရဝါ၏အာယုံကိုလွှဲပြီးဆက်လက်ထွက်ပြေးခဲ့သည်။သို့တော်လည်းထိတ်လန့်တုန်လှုပ်နေမှုကြောင့်သတိမထားမိပဲ6ကမ်းပါအဆုံးဘက်သို့ပြေးမိသွားသည်။ထိုချိန်တွင်နောက်ထပ်ဘီလူတရဝါတစ်ကောင်ရုတ်တရက်ပေါ်လာပြန်သည်။သူမခြေချော်သွားပြီးအောက်ခြေမမြင်ရသည့်6နှစ်ကြီးထဲသို့ပြုတ်ကျသွားခဲ့သည်ဒီမင်းကလေးဒီကဘာမြေပေါ်တွင်နောက်ဆုံးကြံရစ်ခဲ့သည့်တူလေးသောလူသားဖြစ်သည်သူမမွေးဖွားလာတဲ့ကသူမကိုပြုစုပြောထောင်ပေးခဲ့သည့်စက်ရုပ်တီတာအမေတယောက်လိုအနီးကပ်ဆုံးရှိခဲ့တာဖြစ်သည်စက်ရုပ်မိခင်၏အမြင့်မပြတ်ယူဆိုင်ဆောင်ရှောက်မှုအောက်တွင်မင်းကလေးဒီတဖြည်းဖြည်းရွယ်ရောက်လာခဲ့သည်သို့တော်လည်းအခြားအရာအလုံးထက်လူသားတငယ်ချင်းတယောက်ကိုပို၍လိုချင်တောင့်တမိသောကြောင့်စိတ်ထဲတွင်တော့အချိန်နှင့်အမျှအထီးကျန်စိတ်တွေပုံမကြီးဆိုးလာခဲ့သည်သူမ၏6နှစ်ပြည့်မွေးနေ့တွင်စက်ရုပ်မိခင်ကသူမကိုလျှို့ဝှက်ဆန်းပြသောအခန်းတစ်ခန်းစီခေါ်သွားခဲ့သည်ဗီဒီယိုဖန်သားပြင်မှတစ်စိမ့်မင်းကလေးသည်သူမ၏ဘဝတွင်ပထမဆုံးချိန်ဖြစ်အခြားလူသားတစ်ယောက်ကိုမြင်တွေ့ခဲ့ရသည်သူသည်ရွယ်ရောက်ပြီးသားအမျိုးသားတစ်ဦးဖြစ်သည်သူကကဘာမြေသည်လူသားတို့ဆက်လက်ရှင်သန်နိုင်မည့်နေရာတစ်ခုမဟုတ်တော့ကြောင်းသို့တော်အကယ်၍သူမအနေဖြင့်စာမေးပွဲများနှင့်အကဲဖြတ်မှုအလုံးကိုအောင်မြင်အောင်ဖြေဆိုနိုင်ပါကပြင်ပကဘာသို့ထွက်ခွာခွင့်ရရှိမည်ဖြစ်ပြီးသူမ၏မိသားစုနှင့်လည်းပြန်လည်ဆုံတွေ့နိုင်ခြေရှိကြောင်းပြောပြခဲ့သည်ဤအထီးကျန်အင်ဂေဟာမှထွက်ခွာခွင့်ရရန်တန်ဋိဌာန်ချထားသည့်မင်းကလေးသည်လူသားမျိုးနွယ်နှင့်ပတ်သက်သမျှအရာအလုံးကိုအသေးအံစူးစမ်းလေ့လာခဲ့သည်တစ်ချိန်တည်းမှာပင်ခန္ဓာကိုယ်ကြံ့ခိုင်မှုအတွက်လည်းနေတိုင်းလေ့ကျင့်ငယ်လုပ်ခဲ့သည်တရက်ပြီးတရက်ကုန်လွန်သွားသည်နှင့်မျှသူမသည်ပုံမတန်မာပြီးထက်မြက်လာခဲ့သည်နောက်ဆုံးတွင်တင်ကြားပြီးသမျှအသက်ရှင်သန်ရေးကျွမ်းကျင်မှုအလုံးကိုပါကျွမ်းကျင်ပိုင်နိုင်သွားခဲ့သည်သူမကိုသူမတတိမထားမိခင်မှာတင်အရွယ်က16နှစ်သို့ရောက်ရှိလာခဲ့ပြီးနောက်ဆုံးတွင်တော့နောက်ဆုံးအဆင့်စာမေးပွဲဖြေဆိုရမည်နှင့်ရောက်ရှိလာခဲ့သည်ထိုညတွင်သူမသည်ရင်ကုန်စိတ်လှုပ်ရှားလုံးတစ်ဖြင့်အေးရမပြောနိုင်ဖြစ်နေခဲ့သည်။အိုဒီလျှောက်သွားရင်းနှင့်မမျှော်လင့်ပဲလျှို့ဝှက်တကားတစ်ခုကိုရှာတွေ့သွားခဲ့သည်။စူးစမ်းခြင်းစိတ်ကိုမအောင်နိုင်ပဲခြေလန်းလန်းဝင်မိလိုက်ရာမိမိကိုယ်ပိတ်ပင်ထားသောကန့်တန်နေမြေထဲရောက်မှန်းမသိရောက်သွားခဲ့သည်။အစပိုင်းတွင်တော့နောက်ထပ်လူသားတစ်ယောက်ကိုရှာတွေ့ပြီဟုထင်မှတ်ခဲ့တော်လဲနောက်တစ်စက္ကန့်မှာနေထိုပုံရိပ်ကလက်နက်တစ်ခုကိုမြောက်ကသူမကိုမြေပြင်ပေါ်လဲကျသွားအောင်ရိုက်နှက်လိုက်သည်။အန်ရရှိနေပြီဖြစ်ကြောင်းသိလိုက်ရသဖြင့်မင်းကလေးသည်လှည့်ပြီးအသက်လူပြေးခဲ့သည်။သို့တော်ထိုတရဝါသည်မယုံနိုင်လောက်အောင်အင်အားကြီးမားလာပြီးလုံခြုံရေးတကားကြီးကိုပါရိုက်ခွဲဖျက်ဆီးပစ်ခဲ့သည်။ထိုချိန်တွင်စက်ရုပ်မိခင်အချိန်မီရောက်ရှိလာပြီးသူမကိုကယ်တင်နိုင်ခဲ့သည်။မင်းကလေးကိုကာကွယ်ရန်အတွက်စက်ရုပ်သည်ပြင်ပကဘာသို့ထွက်ခွာနိုင်မည့်တကားပေါက်ကိုဖွင့်ပေးခဲ့သည်သူမ၏ဘဝတွင်ပထမဆုံးအကြိမ်ဖြစ်မိုးကုတ်ဆောက်ဝိုင်းအောက်ရှိတကယ့်ကဘာမြေပြင်ပေါ်သို့ခြေချနိုင်ခဲ့သည်။သို့တော်ထိုတရဝါကလိုက်လံဖန်ဆီးခြင်းကိုလက်မလျှော့ခဲ့ပြီးသူမသည်ကြောက်ခဲတစ်လုံးကိုအသုံးပြုကာထိုတရဝါ၏အာယုံကိုလွှဲပြီးဆက်လက်ထွက်ပြေးခဲ့သည်။သို့တော်လည်းထိတ်လန့်တုန်လှုပ်နေမှုကြောင့်သတိမထားမိပဲ6ကမ်းပါအဆုံးဘက်သို့ပြေးမိသွားသည်။ထိုချိန်တွင်နောက်ထပ်ဘီလူတရဝါတစ်ကောင်ရုတ်တရက်ပေါ်လာပြန်သည်။သူမခြေချော်သွားပြီးအောက်ခြေမမြင်ရသည့်6နှစ်ကြီးထဲသို့ပြုတ်ကျသွားခဲ့သည်